မင်္ဂလာပါခင်ဗျာမော်အစီအစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီညတင်ဆက်ပေးမယ့်ပရာတော်ကဇလံကတော့ဖောက်ဝင်နေသောမုတ်ဆိုးငကြိုးဆိုတဲ့ပရာတော်ကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်သူရင်တစ်ခုလုံးမေးစားနဲ့ထိုးတယ်လို့မူသွားတယ်ခြေလှမ်းနေရာလဲရိုင်းနေနဲ့အာကရင်းကလည်းရေအေးကိုစားတော့နေခြေထောက်စီကဒဏ်ရာကလည်းတဆစ်စစ်နဲ့အချင်းကနေဝင်တော့မယ်သူကဝါဒတာမြောင်နေနဲ့မိုင်းရင့်နေတဲ့ကောင်းကင်ကိုမော့ကြည့်တယ်ပြီးတော့ခုနကပြစ်စင်ကိုပြန်တွေ့တယ်သူတော်လိုက်ရကနေတားကောင်ထမ်းပြီးပြန်ရွာနဲ့နှစ်မိုင်ကန်တာလို့တော့တယ်စီအောင်ချန်တစ်ခုကိုအဖြတ်လမ်းဖြတ်ကူးလာတဲ့မွေတကောင်ကိုနင်းမိပြီးတော့အဲ့ဒီမွေရဲ့ရစ်ပတ်ကခဲမှုကိုရုတ်တရက်ခံလိုက်ရတယ်မွေကတော့ကပ်ပြပြချင်းမှချက်ချင်းထွက်ပြေးဖို့ကြိုးစားတယ်ဒါပေမဲ့သူကငိုကလေးကဒေါသကြီးတဲ့သူမလို့ဒေါသထွက်ပြီးတော့မွေကိုမရမကဖန်ကသားနဲ့ပိုင်လိုက်တယ်ပြီးတော့နှုတ်နှုတ်ဆင်းနေတော့ဒါကြောင့်မွေစိတ်ကိုတားဖို့အတွက်သူမိတ်သွားတယ်ခန္ဓာကိုယ်လှုပ်ရှားမှုကိုသူပြုတယ်အဲ့ခဏတွင်မှသူ့ရင်ထဲကတက်တက်လန့်မောလာတယ်တဖြည်းဖြည်းအသက်ရှူသွားခက်လာတယ်ဒီတော့မှပဲမွေစိတ်တားဖို့အတွက်သူသတိရသွားတယ်နဝေးကຫນွေတစ်ချောင်းကိုဆွဲယူပြီးတော့တန်ရာထက်ကိုစိတ်နောင်နေအနာကသွေးတွေကိုရသလောက်ညှစ်ထုတ်တယ်ဒါပေမဲ့မရတော့ဘူးသူနောက်ကျသွားပြီ။ရင်ထဲကပူလောင်မှုကတစတစပုံမှုပြီးတော့ဆိုးရွားလာတယ်။အသက်ရှူရခက်လာတယ်။မျက်လုံးမြင်တွေကလင်းတလဲမှောင်တလဲ။သူ့နားလည်လိုက်ပြီ။မကြခင်သူသိရတော့မယ်။ဒါပေမဲ့ယောက်ျားတို့ဆိုရင်ဒီကမှရှိရမယ်။သူအားတင်းထားပြီးတော့တော်လန်ခီးနှစ်မိုင်ခန့်ကြာရှိတဲ့ရွာစီကိုပြေးသွားဖို့ကြိုးစားတယ်။အသက်ရှူရခက်မှုကြောင့်ပြေးမရဘူး။အိမ်ကဇနီးတင်နဲ့သားလေးရဲ့မျက်နှာကအာယုံထဲမှာထဲရလာတယ်။တစ်ချက်တစ်ချက်ခေါင်းထဲကမိုက်ခနဲမိုက်ခနဲဖြစ်တယ်။မကြခင်ဘိုင်းကနေတူလဲကျသွားပြီးတော့မခန့်ကြီးမခန့်သာလွတ်လွတ်နေကောင်အတန်ကြာတဲ့ခါမှာတော့တဖြည်းဖြည်းငြိမ်သက်သွားတယ်။လှခင်လှခင်ခင်မုန်းကအပြန်နောက်ကျတာကြောင့်လှခင်တယောက်စောင့်နေနေတော်ထဲမှာညအိတ်ထားပဲဖြစ်မယ်လို့တွေးကအိပ်ပျော်သွားတယ်။အခုခေါ်တဲ့ညလှခင်လွတ်လွတ်ကထားပြီးတော့ခင်မုန်းနဲ့ပတ်ခဲ့တဲ့စီကိုနိုင်ချိုးပြက်လေးကိုဆန်းကကြည့်မိတယ်။နိုင်သုံးနိုင်ထူတော်မယ်။ဟဲ့လှခင်တကားလာဖွင့်ပါဦးဟာငါနှစ်ယောက်ကြာငချိုးစစ်ပါ။အလွတ်ရနေတဲ့တမလို့လှခင်နဲ့ခင်မုန်းနဲ့ပြန်လာတာကိုဝမ်းသာအားနဲ့ထားပြီးတော့တကားဖွင့်ပြလိုက်တယ်။ဘုတ်ဆိုတဲ့တနေတူပြော့ဟောတာဒီညရလာတဲ့အမေပဲ။ဒီကောင်အပြေးကောင်းလို့လိုက်ရင်းနဲ့ညနေသွားတယ်။ဒါတော့မှခုနလေးတွေငါမှမိပြီးတော့အသေးတက်လာတာ။ကဲငါပြင်မလို့လို့အိတ်ချနေပြီ။တားကောင်ကိုနင်းသေးချတင်ထားလိုက်။မနေ့ကျမှပဲငါဖြတ်ပြီးတော့မယ်။လှခင်ကစကားခပ်ပြက်ပြောပြီးတော့တနတ်ကိုထုတ်တန်းစီထိုးတင်ကအိယာလေးကိုဝင်သွားတဲ့ခင်မုန်းတွေကိုအနေငယ်ထူးဆန်းသလိုဖြစ်တာမလို့ခဏတူတွေကကြည့်နေမိတယ်။ရခင်တော့ကဆိုရင်အခုလို့ခင်မုန်းတွေကညကတောလိုက်ပြီးတားကောင်ရပါကသူ့ကိုသာအမြင်တယ်လို့ဖြစ်ခိုင်းတဲ့ခင်မုန်းတွေကတားကောင်ကိုဘယ်တော့မှမဖြစ်ဘူးပြီးတော့အခုလိုလေမနဲ့ဝေလီဝင်းကြီးတခါမှပြန်မလာတတ်ဘူးလင်းအားကြီးကြီးမှသာပြန်လာတဲ့အခုတော့တချို့အကြောင်းအရာတွေကတမူထူးဆန်းနေတယ်ကိုကြိုးထူးဆန်းနေပါလားအိုးငါစိတ်ကထင်တာပဲနေမှာပါလှခင်တယောက်ကို့ဘာသာတွေးပြီးတော့ကျမ်းမြင့်စီကတားကောင်ကိုကောက်မှယူတယ်ဟင်ကိုကျိုးပြောတော့ခုနကလေတွေမှရတာတဲ့အခုတော့တားကောင်ကတောင်းတောင်းနေပြီမိုးဆိုးမရလက်မလို့အထီးတွေ့ကတိတာတယ်တားကောင်လိုမျိုးဒီတေဆုံးမှု၃နှစ်နိုင်တွင်ဘယ်တော့မှအေးဆက်တောင်းမတော့ဘူးအခုတော့ဖမ်းလာတဲ့ကြီးကအေးဆက်ယုံနေမကပဲနဲ့တောင်းတောင်းနေပြီကိုကျိုးတော့ဘာတွေဖြစ်လာတယ်မသိဘူးစကားတွေကလည်းပေါက်ခရတွေကြီးပြောနေတယ်ဘာတဲ့ငါကနင်းယောက်ျားငကြိုးအစ်စ်ပါဆိုပဲမသိရင်ငကြိုးကအတူရှိရကြလို့လှခင်တယောက်ခတ်တူတူရေရွမိတယ်ပြီးတော့အချင်းစိတ်ကရှိသေးတာမလို့ခြေကောင်းကိုပြတောင်းကြီးတွေကိုထည့်ပြီးတော့အအိုးဖြစ်နေဇပွဲကောင်ကတခုကိုဖိကအပေါ်ကအလေးထပ်ပြီးထားလိုက်တယ်အဲ့လိုမထားပါကခွေးကတဖက်လက်မြေဆိုင်တဲမလို့ခွေးတွေကမထင်ရင်မထင်တယ်လို့ဝင်ဆွဲယူတတယ်ထားခင်အိယာတွေကဝင်ရောက်လာတယ်ခင်မုန်းတဲ့ငကြိုးကိုကြည့်တော့ငကြိုးကခရီးတွေချားတဲ့မှာနှစ်ချက်ချက်ကိုအိပ်ပျော်နေပြီအဲ့ဒီဘုံကလည်းဆက်ဆန်ကြီးမသိရင်လ
ူသေးကြည့်တိုင်းမယ်။အိုးငါးပါးလေးတွေးနေပါလေ။ဝင်ရောက်လာတဲ့ပေါက်ခရတွေးတွေကိုပျောက်သွားစေဖို့အတွက်လှခင်ခေါင်းကိုတွေးနေခါရင်နေ။ပြီးတဲ့နောက်ခေါင်းထက်စီကိုခေါင်းချတယ်။ပြီးတဲ့နောက်မကြခင်ချိန်တွေမှာပဲလှခင်လည်းအိပ်ပျောက်သွားတယ်။ကျွန်တော်နဲ့ဆိုလေးက2002ခုနှစ်ရဲ့လာပိုင်းချတစ်ခုမှာကော်တောင်မျိုးစီကိုခီးရှည်တစ်ခုအားချင်းဖတ်ဖို့အတွက်အကြောင်းဖတ်လာတယ်။အကြောင်းကတော့မိတ်ဆွေထောင်မှုတို့ကကော်တောင်ကိုပြောင်းနေ။ဒါကြောင့်ကျွန်တော်ကအဲ့ဒီလူနဲ့ညီအကိုရင်းလို့ရှိတာမလို့အပြောင်းအရွှေ့ကိစ္စကိုလိုက်ပါကူညီပေးလို့သူ့စီမှာခဏနေကတင်းသားရဲ့ရုံးမကြီးထဲမှာအမဲပြစ်ခတ်ဖို့အတွက်စီစဉ်နေတယ်။ရခင်ကလေးကကျွန်တော်ကအကိုဝန်ခွင့်တော်ဆက်သူကိုစုံဝင်ကော်တောင်မှာရှိတဲ့စီအုံးကုမ္ပဏီတစ်ခုရဲ့စီအုံးခြံတစ်ခုမှာတာဝန်ကျတယ်။အဲ့ဒီကောကသူ့စီမှာတောကောင်ပေါ်ကြောင်းအမဲတစီပြောဘူးလေ။ဒါကြောင့်မေကျွန်တော်ကသားကောင်ပေါ်လာတဲ့တနင်္သာရီရုံးမကြီးစီကိုရခင်ကလေးကချေဆန့်လို့ရတယ်။အခုတော့အချိုးချောင်းတင့်တော်တာကြောင့်ခီးကိုအစာပြုတ်ခဲ့ပြီ။ပြောင်းမိုက်ထားမှုကိုညီမော်ကလက်တလုံးလူကြီးတာတောင်းမှမလို့ခီးကပေါ်ပေါ်ပါပါဖြစ်တယ်။ပထမအုပ်ဆုံးတုံးတာရန်ကုန်ကနေကားနဲ့စတင်ပြီးတော့ခီးစားခဲ့ပြီးကော်တောင်ထီကိုကုန်းလန်းခီးခတ်ခဲ့တာမလို့မော်လမြိုင်ရောက်တဲ့အခါတမောကိုပြောင်းပြီးတော့စီရတယ်။တမောစီနေတော့ကျွန်တော်တို့ကလူရွယ်တကြီးမလို့အများတုံကထက်လုံလက်ပတ်ပါတယ်။ဒေါကေသုံးပစ္စည်းတွေမလို့အခက်ခဲလည်းမရှိဘူး။တနေ့နေ့လယ်ပိုင်းမှာတော့ကျွန်တော်တို့သုံးဦးသာကုန်းပတ်စီကပင်လယ်ပင်ကိုငေးမော့ကြည့်ရှုနေကြတယ်။ဆိုလီကတော့ပစ္စည်းတွေနားစီမှာအဆောင်ဖြစ်နေနေတယ်။ပြာလွင်နဲ့ပင်လယ်ပင်ကြီးကိုအဆုံးမကြည့်နေပြီးနှစ်ဦးသားပင်လယ်ပင်ကြီးနဲ့တမောနဘေးဝဲကတီကပြတ်တန်းနေတဲ့ဇင်ရော်တို့ကိုကြည့်ပြီးတော့ရောက်တဲ့ရာစကားတွေပြောပြတယ်။တကကြီးတို့ဦးစင်းလေးနေဆုံးအတွက်အလှူခံပါတယ်။အော်ရှာရှာတန်းကျွန်တော်တို့လှည့်ကြည့်တော့တတ်တော်30ဝန်းကျင်ကရှိမဲ့ရဟန်းတစ်ပါးစီမံထားတဲ့တင်ကန်ကခီးတာရှိကိုနေနေရသလိုငကူကလေးကနွမ်းလာလား။ဒါမှမဟုတ်မရင်မရဟောင်းနွမ်းနေတယ်။ဒါပေမဲ့ဥပဒေရုပ်ကတော့အတော့ကိုတိတာသွားနဲ့ကြည်လင်ဝင်းပါနေတယ်။တင်မဖျားတပီတော်လိုလှူပါမယ်။ကိုညီမော်ကချက်တင်နေ။ကျွန်တော်ကလက်ကနိုင်ကိုကြည့်တော့ဟာစနစ်စနစ်မတင်အောင်ဖြစ်နေပြီ။ဆုံးစားချိန်ကျော်တော့မယ်။နေဦးကိုညီမော်ကျွန်တော်ဆုံးအထွက်ပြေးဝင်ဦးမယ်။ဦးစင်းလေးကိုနေရာထိုင်ခင်းလုပ်ပြီးကကျွန်တော်အောက်ကိုပြေးဆင်းလာတယ်။ပြီးတော့အောက်ကဈေးထဲစီမှာထမင်းဘူးနှစ်ဘူးနဲ့ရေးတံမှုတစ်ဘူးဝယ်တယ်။ပြီးတဲ့နောက်မှာတော့အပေါ်ကိုအများဆုံးပြေးလာတယ်။ကျွန်တော်ပြန်ရောက်တော့ဦးစင်းလေးကထိုင်ကုန်တစ်ခုတစ်ပုံမှာထိုင်နေပြီ။ဦးစင်းလေးဖျားဖုံးပြီးတော့မူပါ။ကျွန်တော်ကထမင်းကူတစ်ခုကိုဖြွင့်ပြီးတော့ဦးစင်းလေးကိုကတ်တယ်။ဦးစင်းလေးကအင်ဒီရသွားတယ်ပဲထမင်းပူကိုယူတယ်။ပြီးတော့ညင်သားစားနဲ့ဖုံးပြီးတယ်။မကြခင်မှာမုန်းလဲတော့မယ်ဆိုပြီးတော့စုံးကိုအလောတကြီးနဲ့ဖုံးမပေးဘူး။ကျွန်တော်ကတော့တလောက်ချင်းဖြင်းချင်းစွာဖုံးပေးနေတဲ့ဦးစင်းလေးကိုတလဲလက်ကမကြခင်17နှစ်ထူတော်မယ့်နိုင်ကိုတလဲကြည့်ပြီးတော့စိတ်လုံးနေမိတယ်ဆန်နိုင်ကထိုးတော့မယ်ဦးစင်းလေးအာဘက်တက်မှာကိုလေကျွန်တော်အလိုလိုစိုးရင်မိတယ်စက်ကန်ပိုင်းတော့တာလောလောတယ်ကျွန်တော်ကစိတ်လုံးနေတယ်မလို့ဘာရင်မဟုတ်ဘူးစက်ကန်တွေကိုရှည်တွက်နေမိတယ်၃စက္ကန့်အလိုမှာဦးစင်းလေးရောင်းရပြီတကယ်ကိုကျမ်းမာချမ်းသာပါစေလိုရောက်ကြီးကိုချုံမောစွာရောက်ပါစေအော်ဟိုတကားကြီးလေဦးစင်းလေးကြောင့်အတော်လေးကိုပြန်မှန်းသွားပြီရပါတယ်ဖျားတပည့်တော်တို့ကခွင့်ခါကြုံလို့အခုလိုလှုပ်ဝင်ရတာကိုပဲဝမ်းမြောက်လှပါပြီဖျားအင်းတကကြီးကအာကုတော်အဟုန်ပါနေပြီမဲ့ဘာသာတရားတော့မပြောက်သေးဘူးဒီအတွက်ဦးစင်းကကြည့်ကြပါတယ်တခုတော့တောင်းဆိုပါတယ်ကိုသွားနေတဲ့လက်မှာအခက်ခဲကြုံနေတဲ့သူကိုတော့တတ်နိုင်တယ်လားကိုကြီးပါတကကြီးကိုဦးစင်းအဆောင်လေးတစ်ခုပေးခဲ့မယ်ဦးစင်းလေးကသူ့လွှဲထားတဲ့သင်္ကန်းရောင်လွှဲအိတ်ထဲကိုလက်နှက်လိုက်တယ်။ပြန်ထုတ်လိုက်တော့အနဲ့ရောင်ကြောက်တလုံးကိုငုံကွင်းထားတဲ့ငွေလက်စွပ်တစ်ခွင်ပါလာတယ်။ရော့တကကြီးဒီလက်စွပ်လေးကဦးစင်းရဲ့ဆရာတော်ကချီးမင်းခဲ့တာ။နည်းနည်းရရတော့မဟုတ်ဘူးတကား။တင်ဝင်ထားတယ်။ဦးစင်းရဲ့ဆရာတော်တင်ထက်တိုင်းအကြည့်ငင်ဝင်ခဲ့တယ်။ဦးစင်းနဲ့လည်းငါးချိန်တိတိတင်ထက်ပြီးပြီ။လော့ကီရေးရနေချင်းတော့ငွေနဲ့လှုပ်ထားတာမလို့တန်ကြီးနေပြီမဲ့လောကုတ္တရာဘက်ကကြည့်ရင်တော့တန်မိုးသိကြည့်တယ်။ကံအကြောင်းမလားလို့အခက်ခဲတိုက်ခိုက်တွေကြုံခဲ့ရင်တော့
ဒီလက်စွပ်လေးရဲ့ညံစွမ်းရှိသလောက်အသုံးချပါ။အိုးစင်တစ်ခုထပ်မလာတော့ကဒီလက်စွပ်လေးကိုစွပ်ပြီးတဲ့ချိန်တကာကကံ၅ပါးကိုစောင့်ထိုင်ပါ။တကယ်လို့အကြောင်းကြောင့်မဖြစ်မနေကံတစ်ပါးကိုကျွလွန်နေရဆိုရင်တော့ကြံတဲ့ကံလေးပါးကိုတော့ရအောင်စောင့်ထိုင်ပါ။တမဖေရတပည့်တော်စောင့်ထိုင်ပါမယ်။တပည့်တော်ကိုအခုလိုအဆောင်လေးချီးမြှင့်ပေးတာတကယ်ကိုဝမ်းသာပီတိဖြစ်ရပါတယ်ဖေရ။ကဲကဲတကားကြီးဦးစင်လေးလေးစင်ကြံရှောက်အောင်ပဲဥပစင်လေးကကျွန်တော်နားကနေလှည့်ပြီးထွက်သွားတယ်ကျွန်တော်ကတော့ဥစင်လေးဆွန်ထားခဲ့တဲ့လက်စွပ်လေးကိုတရုတ်တေးကန်ကြည့်ပြီးတော့လက်မှာစွကြည့်တယ်ကန်ကောင်းတာနဲ့ပဲလက်စွပ်နဲ့လက်တကြွယ်လေးမှာအန်ကိုက်ဖြစ်သွားတယ်ကျွန်တော်တို့တဝဲကိုရောက်ခဲ့ပြီးတွင်လက်ဒေတာငုတ်တုံဒေတာမို့လို့ရာသီဥတုကစွန်နွေပူဆက်ဆက်နေထိုင်ရတာတော့ကိုညီမောအပြောင်းကျတဲ့ထောင်ကစီစဉ်ပြီးတဲ့ထောင်ဝန်ပြပါအိမ်လေးမှာနေရတယ်။ထောင်ဝန်ပြပါဖြစ်ပြီးတော့တီးကြနေရတာမို့လို့လည်းအဆင်ပြေတယ်။မနက်မိုးလေးတော့ကိုညီမောကအစောကတည်းကထောင်လေးကိုတော်တယ်။ဆိုလေးကလည်းသူ့မိတ်ဆွေတယောက်စီလက်ဆောင်တော့ပေးတယ်။ကျွန်တော်ကညနေမှပြန်လာမယ်လို့ပြောတော်တယ်။ဒါကြောင့်ကျွန်တော်ကအိမ်လေးစီမှာတယောက်တည်းကျန်ခဲ့တယ်။အရင်နှစ်ပြီးပတ်ဝန်းကျင်အလှပတွေကမြန်မာပြည်အထက်ပိုင်းနဲ့ရန်ကုန်လောက်မှသာနေထိုင်မှုနဲ့ကျွန်တော်တို့အတွက်အသိလိုဖြစ်နေပြီ။တယောက်တည်းကြံလေးထဲမှာလမ်းလျှောက်လိုက်ညောင်းညာရင်ခုံလေးမှာထားပြီးတော့စာဖတ်လိုက်နေတာအချိန်ကုန်အောင်စောင့်စားနေရတယ်။နေ့လက်တနားရီဝန်းကျင်မှာတော့ကိုညီမပြန်ရောက်လာတယ်။သူနဲ့တူပဲ50ထမင်းကြိုင်တစ်လုံးပါလာတယ်။ထောင်ထဲကနေစီကဝေလာလာလို့ပြောတယ်။ဟင်းက5ကျောင်းနဲ့ပင်လေသာတချို့နှစ်ဦးသားစာနေကြပြီမလို့ထမင်းကိုအမြန်စားတယ်။ပြီးတော့ကိုညီမကဆက်လေးတောက်တဲ့သူမလို့စက္ကရက်ကိုပွားပြီးတော့ထိုင်ကုန်လေးမှာထိုင်ပြီးတော့စကားပြောတယ်။ကဲကိုဆိုင်ဒီမနေ့ကျုပ်ထောင်ပိုင်းနဲ့ဝင်တွေ့လာတာကိုဆိုင်အတွက်တရင်ကောင်းပါလာတယ်။ကိုညီမကမိတိလာသားမလို့စကားပြောရင်များသောအားဖြင့်ကျုပ်ကျုပ်တို့သာတုံတုံတက်တယ်။ဘာများလဲကိုကြီးလှုပ်ဆမ်းပါဦး။ဒီလိုပြကျုပ်နေ့လယ်ကထောင်ပိုင်းနဲ့တွေ့ရတော့ထောင်ပိုင်းကပြောတယ်။ဒီကနေ35မိုင်အောင်ဝေးတဲ့ခန်တန်းရွာနာမှာအစိုးရအေကတရာစီအောင်ချန်ရှိတဲ့ကျုပ်အဲ့ဒီကိုတပတ်ခါစကန်သွားထိုင်ရမယ်လေးလာတော့ကြမယ်တဲ့ထောင်ဝင်တဲ့ချို့ပြောပြကြရရဆိုရင်အဲ့ဒီနေရာကအမဲသိပ်ပေါ်တယ်လို့ပြောတယ်တော့ဘက်တွေဆိုရင်ကိုင်းထဲမှာစောင့်ပြေအောင်မင်းနဲ့ကိုဆိုင်ပြီးတော့ရဲဘက်အင်အားကလည်း200ကျော်ရှိတယ်ဗျကိုကြီးမောစကားကကျွန်တော်အတွက်မှုရတယ်လို့ပဲဟာဒါဆိုရင်တော့ကိုကြီးမောနဲ့ကျွန်တော်အတွက်သိပ်ကောင်းတာပဲဗျအစိုးရတာဝန်ပေးချက်ပေါ့ဗျနှစ်ဦးသားသဘောကျပြီးတော့ရေမုံမိတယ်။နေ့လယ်တနားရီကမှတော့နှစ်ဦးသားတရရိတ်တယ်။ကိုညီမောကစကန်းထိုင်ရမှာမလို့ထောင်ထဲမှာအလုံးမရှိဘူး။ထောင်မူကအနားကလည်းပြီးထားတယ်။ဒါကြောင့်အားပြည့်အိမ်ပြင်းနဲ့အနားယူတယ်။ညနေဆောင်မှာတော့စိုးလေးပြန်ရောက်လာတယ်။သူ့မိတ်ဆွေပြန်ထည့်ပေးလိုက်တဲ့ပင်လယ်တို့လက်ဆောင်တချို့လည်းပါလာတယ်။ကျွန်တော်တို့ကစိုးလေးကိုအစီအစဉ်ပြောပြတယ်။အဲနောက်ညနေစာကိုကိုညီမောနေ့လယ်ကဝယ်ယူလာတဲ့ဆိုင်ကလေးစီကိုချိန်ပွင့်နဲ့သွားပြီးစားတယ်။နောက်ပိုင်းမှာတော့နေရဒေတာတက်မလို့နေရတာပြင်းကြီးစရာကောင်းတယ်။ဒါကြောင့်မဲသုံးသားကိုစီဆော့ဆော့ဆီဆီအိပ်ရာဝင်လိုက်တယ်။ကျွန်တော်တို့ခင်တန်းရွာကိုမနက်အစောမှစားထွက်တယ်။ထောင်ကတေတူတောင်စင်ကားလေးနဲ့တောင်ကြီးထိလိုက်ပို့တယ်။ခီးက6မှန်တတလောက်တာ။အဲဒီကစကန်းရောက်တဲ့ဒီကားကိုပို့လို့မရပဲနဲ့တောင်ပေါ်ကိုချီလင်သွားရတယ်။တရားရဲ့တောင်တွေကပကိုးရုံမလို့တောင်နိုင်နေမဟုတ်ဘူး။ပေ3000ဝန်းကျင်ရှိတဲ့တောင်စင်တောင်နှင်းတွေကျွန်တော်တို့နဲ့တူထောင်ကလွတ်ရနေပါဖြစ်နေတဲ့ရဲဘက်စေဦးကန်ပါလာတာမလို့ပစ္စည်းတွေကိုတော့ကျွန်တော်တို့တွေတဲစရာမလိုဘူး။ရဲဘက်တွေကတဲတယ်။ကျွန်တော်တို့ကတော့တနက်နဲ့တခုရီသုံးပစ္စည်းနေနေတာတဲရတယ်။တနက်ကတော့တောင်ပေါ်ရောက်ခဲ့ကလုံလုံရေးအတွက်အသိဖြစ်အောင်ကြည့်ထုတ်ပြီးတော့တော့ပိတ်ထားတယ်။စကန်းစီကိုအခွင့်တင်တဲ့ခါတိုင်းမှာစင်ကြုံနဲ့လိုက်လို့ရတယ်လို့သိရတယ်။ဒါပေမဲ့ကျွန်တော်တို့ကတော့စင်ကြုံမရှိတာမလို့မိမိကိုယ်ကိုသာအားကိုးရပြင်းနဲ့ခြေလင်းယုံရတယ်။ဒီလိုနဲ့လန်ခီမှာထရေထူးကြုံကြိုက်မှုလုံးဝမရှိပဲနားလိုက်သွားလိုက်နဲ့ညနေ၄နာရီလောက်မှာခင်တန်းစကန်းကိုရောက်တယ်။လူလဲပန်းစိတ်လည်းနှောင်းရတယ်။ဒါတော့မှကျွန်တော်တို့ကအလေးပင်တရားတာမဟုတ်ဘူး။အလေးပင်တရားရှာတဲ့ရဲဘက်တွေမှာတော့စုံဝင်ရမရှိဘူး။မ
Một số chỉ đồng nói ra đi đấy. Tất nhiên tại tao nói là thịt đuôi gà. Tất cả cũng mất chào tên đây này. Nên này giả cụ, chứ nó rút giáo quỷ mất chào nghe mà. Phô chí xa tao mà, ở tên biển bị đó. Sa bộ tòa đấy, chế cả ngã chào cụ đó. À lúc này cho chế bì, ngập bí đuôi giả đi gà. Khi bắt lại cho nó rút đuôi, nó tốt đá lộ về xa cầu này. Thầm mấy xa bì đây nào, cô nhìn mô gà xin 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 cô nhìn một thoát tòa bì, tao ông trả lời khá, dễ bắt đầu cho nó xì cái giáo là đi. Cô nhìn mô gà thay bì lại dòng biểu bì đó, tay mà đó ám mưu đoàn tà lông này, ngay chốt tập bà gàm bì là đi. Cho nó rủ lê, nhau bì nhà bì tao dạng mà bì đó, tu gà đó xin lợi bà mù, nhân nè mà ta bì mẹ lúc mà đi. Ta chào, cho nó nè xù lì gà cô nhìn mô là gồm sáu nọ bè, ám mưu đoàn nè, ngay chốt bà mì bì đó, dễ trên cái đầy khám mà đó, ai dạ gồm bì đó, sát đó khó lại đi. เจ้าหน้าที่เขียนดังสักคำมาเลยอะต้องยังชีบีที่เราเรียนมาเจ้าหน้าที่สุริยาเอ็ดดิมฮัลโหลลงมือชีกามิชีอาเนจาร์เลยทวีเมย์เย็บไปดีกันหรอมาสร้างตลาดบุมันน่าสะท้อนใจโมมันเลี้ยงเงินลงเงินเงินโง่สาวงยาร์เลยอันเป็นจุดเส้นในชาติรีพิบีมันจะมีลมยาวต่อมาฮัลโหลอันรู้ดังกันเลยจูซาเป็นสารลูกจาร์เลยทวีมาโก้เลยเสียงมันบุยาวเสียงชาติสวัสดิ์ลูกทารุยาร์เลยสุริยามา เย็บไปตรงไหนพ่อจานี่บีกูสั่งยีข้ามยาดูเลยเปลี่ยนนี่แล้วบีเจ้ามาเลยบีอาสักครั้งก็ยกเขยกาเสียงเสียงนี่รู้เอ้าเจ้าขาดเลยเรียบยามีอธิบดีเดนี่ยานี่มาอาบุบีอาทวีเม่ถ้าข้าใจเนาะกูสั่งดูกูโตเลยกูด้วยซีซินบีบามีเจ้าหน้ากูนี่มากูอาหน้าไม่ต่อเลยฮะมาอาให้มาเล่นเนี่ยกูนี่มาเจ้าดูเสียบีกาลุลุดีบีอาอาหมาเน่าจังผู้เสียมลู อีสิมาพ่อจ๋าเมย์อินลีเอ็ดอาสุเลดีเอไปกูสั่งหนุนนิ่งนะกูโตเลยยังจู้สีกันเลยโตจนไหนเจ็บปวดเหี่ยวแล้วซีนเป็นเมย์ฮะดีเลยสวยเนาะจิตุตเกิดเนี่ยทำไมไม่กูนี่ขมยาด้วยเว้นพิเศษเหมือนสวยเนาะเย็บแบบซีนเป็นเนี่ยเปล่าเราอายุเมย์จะนอนรู้ป่ะล่ะตัวอะไรอยู่เลยยาเลยไอ้กูสั่งพี่อดรู้เว้ยเปล่าจะดูกูถ้าเกิดดีไปด้วยจะกัดดาวมา ก็อยากให้นาราอะไรด้วยรู้ด้วยรู้เลยทำไมแม่กูสั่งหนูกูจ้าเราเลยเย็บไปมาไม่เทไปยังเสียไม่ชาบุบยาตัวเรามาแม่สิ่งแล้วมาเลยสวัสดีกูนี่ก็จะนอนด้วยตัวเล็กกว่าดาวเงินปีเดียวข้างหน้าไม่ได้ยังยังจะนอนไม่หอบกูถ้ากูจะนอนตีเลยตัวมาอะไรจะนอนจีตัวเองเสียไม่ชาบุเสียปุ่นนี่ละจะนอนตัวกว่าอันนั้นไม่ไปหรอตัวด้วยตัดดองตัดตาเพื่อเสียมันนี่แรงกูเสียหน้าไม่ไป ครับพี่ถ้าสุดที่เราเลิกกูนี่แค่นั้นยังมามองสู่เราชิมแต่เนี้ยพี่ตู้กูแล้วพี่จะไปบีดอกง่ายไหมถ้าสุดกูนี่เลิกเสียยังไหมฉันเอาสังข์กูนี่ก็เช็คชิมแม่กองนี้ไปเลยกองมีกูใส่ถ้าสุดเลยเจ้ากูไปถ้าบีดอกตัวมีง่ายขนาดไหมกูนี่เดียวยอมไปกูถ้าตัวเลยฉันเอาข้าวมาแล้วพี่ดอเลยยังมาไม่รู้แล้วสุดเราจะทำกูได้ชูผู้เป็นเนี้ย ไปจริงกันเลยก็จะนอนเปลี่ยนเรื่องสุดาน่าทำในเรื่องมันติดกูสุดที่ก็จะนั่งกูอยู่บีดอได้ช่วงไหนบีเด็กแก่กูได้จ่อเลยเด็กบีจ่อเดียวบ้าแกกูสายถ้าก็รอแค่นั้นอย่างก้ามองซูงกันจูเลยมันนี่ก็ตัวบีง่าขนาดจ้าตัวก็รอดีไม่ดีมาจะช่วยจริงหรือไม่ช่วยกูนี่มันได้ดูปลาอะไรมองซูงกันจูสุดที่กูจะนอนแก่ขมิดเลยรูปงานงานกินดู เปลี่ยนกูงั้นจูเจ้าหน้าเมียก้ากูสายตัวก็รอสูเลยเจ้าหน้ามูซุงงั้นจูเน่ไม่สบายและส่วนน้องสาวบอกแล้วกันไปเลยมูซุงงั้นจูอ่ะเชฟพี่เป็นเจ้าหน้าของการไปเลยแล้วกูสู้กันเน่อะไรล่ะจ้าหน้าเลิกกูสู้กันไม่ได้มูซุงงั้นจูอ่ะมีกูการไม่ได้แล้วกูเปลี่ยนเหตุเดียวอาจารย์กูน่าจะต้อนให้เน่ช่วยมาไปเลยแล้วกูขาดใจเลยเน่ ทีนี้อ่ะอาลุงอะไรพี่เพื่อกูอาเต็งกูเนี่ยเจ้าหน้าก็รอตู้กูอาหน้าไม่ตัวเลยฮะสอรี่เปล่าเจ้าหน้าก็หนีแต่กูสู้ตัวเลยทีนี้อาหน้าไหนจะเปล่าเจ้าหน้าก็พี่เพื่อสู้ตู้หน้ากูกับพี่กูยังเปล่าเนี่ยทวีแม่งกันจูกาหน้ากูเล่นจ้าสักตัวเลยไอ้หน้าอาเย่ย่าเลยเสียเลยเจ้าหน้าก็มีเนี่ยทุกทุกปุ๊กเนี่ยยุติยังขันซาเลยยาลูกเปล่า ตัวสกาจ้าเจ้าหน้ากูแล้วก็เปลี่ยนวิจิมีเดย์แล้วเทม่า
ငွေလက်စွပ်တွေကလွှဲပြီးတော့ဘာစို့ဘာမှရှိမနေဘူးမော်စုံငကျုကရတဲ့ဆရာလေးကြည့်မနေနဲ့ကျုကတခါတည်းရန်အဲ့လိုဖြစ်တဲ့ကျွန်တော်သူ့ကိုအားနာစွာကောင်းနေပြတယ်ကိုညီမကသူ့လက်ကနိုင်ကိုတစ်ချက်ကြည့်ပြီးတော့ကဲကိုဆိုင်ရှင်းနိုင်တော့ထိုးတော့မယ်သွားမယ်ဆိုလဲဆော့ဆော့သွားပြဒီကနေပူရင်လေးဘူးပါပါတယ်ပြီးတော့လေထဲမှာစားတက်လဲပါတယ်ဗျအာဟုတ်တာပဲကိုညီကဲကဲသွားကြမယ်ဒါနဲ့ကိုငကျိုးကဘာလက်နဲ့မှမပါဘူးလားကျွန်တော်ကသွားဖို့ဆိုရင်နဲ့မိုးစုံငကျိုးမှလက်နဲ့မပါတာကိုတရီထားမိတာမလို့မေးလိုက်တယ်မိုးစုံငကျိုးကဝါးကြည့်နေတဲ့သူ့ရဲ့သွားတွေကိုမြင်နိုင်အောင်အစွမ်းကုန်ရေပြပြီးတော့ကျုပ်ကလက်နဲ့မတုံမှုဆရာသမားဟင်လက်နဲ့မတုံမှုဟုတ်လားသူ့စကားကိုကျွန်တော်အံ့ဩသွားတယ်လက်နဲ့မတုံမနဲ့ဘလို့များသားကောင်ကိုဖမ်းလဲကျွန်တော်ဆက်ပြီးတော့သူကအရင်ကတော့တုံးနေဆိုပါတော့ဗျာအခုကတော့မတုံးတော့ဘူးဗျာကျုပ်ရဲ့ပညာကိုတော့တော်တဲ့ကြရင်ဆရာသမားတွေမြင်တာပါလိမ့်မယ်ဒီနောက်တစ်ပိုက်ကတော့ကျုပ်အကြောင်းကိုတင်းနေလို့တပွဲစားလို့တော့တမုံနေကြတယ်အော်ကျွန်တော်သူ့ကိုအော်တလုံးကတုံ့ပြန်မိတယ်စိတ်ကတော့အတော့ကိုထိုးစင်းတဲ့လူတယောက်လို့မှတ်ချက်ချမိတယ်အဲ့နောက်မှာတော့ကျွန်တော်တို့ကတော်တဲ့စီကိုဝင်လာတယ်စခန်းရဲ့နောက်ဖက်အရက်ကိုမူတည်ပြီးထွက်လာပြီးတော့တော်တဲ့ကိုအတန်ကြာတော်မိတဲ့အခါတောင်းနှလုံးကကြော်လာပြီးတားကောင်းမှမတွေ့သေးဘူးသားကောင်ပေါ်တယ်ဆိုတော့တော့အခုတော့သားကောင်တော့မတွေ့ရဘူးကျွန်တော်တော့မှစိတ်လေးချင်းတို့ဖြစ်လာတယ်စိုးလေးကလည်းမျက်မှောင်ကျုပ်ပြီးတော့လိုက်လာတယ်ဒီလိုနဲ့နောက်ထပ်တောင်းတလုံးကိုတက်ဖို့ဟန်ပြင်းတော့မိုးစုံငကြူကဆရာလေးတို့ကဘာကောင်ပြစ်မယ်လို့ရည်မှန်းထားလဲကျွန်တော်တို့ကဝက်ပြစ်မယ်လို့မှတ်ထားတယ်စခန်းကရေဖက်တွေကလည်းအခုတလုံးငါးကြီးစားနေရလို့ညီနေကြတာလောလောငန်းငန်းဖြစ်အောင်လို့ဝက်ပြစ်ချင်တယ်ဒါပေမဲ့အခုထိဘာကောင်းမှလည်းမတွေ့ရသေးဘူး။ကဲကောင်းပြီ။ဒါဆိုဆရာလေးတို့ပြစ်ချင်တဲ့အကောင်ပြည့်အောင်လို့ကြုံလွတ်လိုက်အောင်မေး။ဆရာလေးတို့ခဏစောင့်။မိုးစုံငကြိုးကပြပြဆဆူနဲ့သူ့ခပိုက်တောင်တွေကကုန်းတရားကိုထုတ်ပြီးတော့ဝါတယ်။ပြီးတော့ဒီဘေကန်ကျဲတဲ့မြေပြောင်ပြောင်လေးစီပါပြီးတော့ကုန်းတရားကိုထွေးတယ်။အဲနောက်မြေပြင်ကိုလက်ဝါးနဲ့ပုတ်ကတက်တက်တို့ရွတ်တယ်။ဆိုလေးကဆရာဆိုင်။ तू ဘာလုပ်နေတာလဲ။ငါလည်းမသိဘူးကွာစောင့်ကြည့်ပါကွာကျွန်တော်တို့တီတူပြောဆိုတယ်တောင်းကြတော့ငိုကြုံငဆူထားလာတယ်ကဲဆရာလေးရပြီကျွန်တော်ဒီဘက်ကိုသွားကြစို့ခဏနေရင်ဆရာလေးပြစ်ချင်တဲ့ကောင်တွေဒီဘက်ကိုလာလိမ့်မယ်ငိုစုံငကြူကရုတ်တရက်တောင်ဘက်ကိုချိုးဝင်သွားတယ်ကျွန်တော်တို့လည်းသူ့နောက်ကိုလိုက်လာတယ်မကြခင်မှာသူ့အရှိကတော်တော်တန်တန်ကြားလိုက်ရတာမလို့ကျွန်တော်တို့တပင်နေပြီးကပ်ပြီးတော့အချင်းလေးကိုကြည့်တယ်ဟာတော့ဝတ်အုပ်ပါလားကျွန်တော်တို့စီကိုလာနေတဲ့အဆွဲကွေးကွေးနဲ့ဝတ်တောင်းကြီးတကောင်ဦးဆောင်တဲ့တော်ဝတ်အုပ်စိတ်ကောင်းအောင်ရှိလိမ့်မယ်ကျွန်တော်အံ့ဩမှုနဲ့တူမိုးစုံငကြိုးကိုကြည့်တယ်သူကကျွန်တော်ကိုကြည့်ကဝတ်တွေကိုစိတ်ကြိုက်ရွေးပြီးတော့ပြစ်ဖို့လက်ဟန်ချီရံနေပြောတယ်ဝတ်အုပ်ကမီတာ50ခန့်ထိရောက်နေပြီကျွန်တော်မျက်နှာချင်းဆိုင်တက်ပြီမှာကွယ်နေတယ်ဆိုလိထံကိုလှမ်းကြည့်တော့လက်နှချောင်းထောင်ပြတယ်တဘောကဒုတိယနေရာကဝတ်ကိုပြစ်ဖို့ပြောခြင်းပဲကျွန်တော်ကခြေစုံကဝတ်တောင်းကြီးကိုတန်းတန်းနဲ့ထိုးချင်တယ်ပြီးတော့စိုးလေးကိုတစ်ချက်ကြည့်ကခေါင်းငိမ်ပြပြီးတဲ့နောက်မောင်းခလုတ်ကိုပြိုင်လိုပဲဆွဲချလိုက်တယ်ဒိန်းဒိန်းဆိုတဲ့တနက်တန်နှစ်ချက်စင်ထွက်ပေါ်လာပြီးတော့ဝတ်အုပ်ကကစင်ကလေးရနဲ့ထွက်ပြေးသွားတယ်ကျွန်တော်တို့ရဲ့ပြစ်မှတ်ဖြစ်တဲ့ဝတ်နှက်ကောင်ကတော့သွေးယူသူတဲ့နဲ့တချို့လိုပြေးကကျွန်တော်တို့ကွန်နေတဲ့တပင်းကြီးကိုပြေးဝင်အောင်မြင်နေတတ်သွားတယ်တော်သေးတယ်ကျွန်တော်ကဝတ်ပြစ်တာကြားနေပြီမလို့ပြစ်ခတ်ပြတာနဲ့တက်ပင်နောက်ွယ်စီကိုအများဆုံးပဲပုံဝင်ကွနိုင်တယ်ဆရာလေးတို့ရဲ့လက်တွေကိုတော့ချီကျူတယ်ဗျာထိကြကကွက်တီပဲငိုစုံငကျူကကျွန်တော်တို့ကိုလက်ခုပ်တီးပြီးချီကျူတယ်ပြီးတော့လဲကျနေတဲ့ဝတ်နှက်ကောင်ထံသွားပြီးတော့လဲမျိုးကိုဒါနဲ့ခီကသူ့မှာပါလာတဲ့ဝတ်စစ်ဘူးလေးနဲ့ခံယူတယ်ဘယ်ဟုတ်ပါမလဲဗျာကိုငကျူကြောင့်သာမဟုတ်ရင်ကျွန်တော်တို့အခုလိုပြစ်နိုင်မှာမဟုတ်ဘူးထားပါတော့လေဒါနဲ့ဆရာလေးတို့ကဒီလောက်ရရင်တော့ပြီလားအင်းတော့ပြီဒီလောက်ဆိုစကန်အတွက်ရိတ်ကလောလောပြီဒါဆိုလည်းပြင်ရမယ်ဒီကောင်တွေကတော့ဒီအတိုင်းထားခဲ့လိုက်ငွေစုံငကြိုးသွေးခံနေတဲ့ဘူးကိုအဖုံးပိတ်ပြီးတော့ပြန်သိမ်းပြီးပြောတယ်ဟာဖြစ်ပါမလားဗျတော်ကြတော်ဝင်တာတို့တခြားတော်ကောင်တွေကဆွဲသွားအောင်မယ်ဟိုရပါတယ်ဆရာလေးရာ
ที่ดอที่ดังเด็กไปมาจูบเล่นทีวีเลยตาของโอประตูมาไม่ที่เหยียบอุบสูงกับจูบอ่ะใครมาเปลี่ยวไปดอสักการพักกบเปลี่ยนทัดตัวเลยฉันรู้เลยตุ้นเอาการไล่หลังเลยทุกชาติคู่กับบสูงกับจูบอ่ะฉันเอาโกอันน่าอักขมขันมาเนี่ยข้าข้ากว่านี่เลยสุราฉันเอาตรีทามีเลยสักครั้งโอยาวดอเย็บไปที่จูบอ่ะฉันเอาโกน้องเสด็จตาของยาลาลมีเลยฉันเอาก็ยาลาลพี่ดอมีบุญมาเนี่ยนี่เลยเย็บไปมีจอกาถ้าสุดเนี่ยอะไรเปล่าจันโอรู้ตัวเต็มเสียถ้าจะจันโอก็สุรินเนี่ยดูแลแผลพี่เป็นเทพไปได้ดีตัวรู้ถ้าตัวรอจันโอโมซุงมันจะกูชาร์เลยมันด้วยกูเองตาเด็กก็ไปถ้าเราไม่รู้เองตาเจ้าเนี่ยเราเทมีเลยมันจากเกมาเทนท่าในใจเมย์โมซุงมันจะเองตาเด็กคนนี้ถ้าไรถ้าเราเชื่อมาตัวท่าในประสบกับพี่ก็นักข่าวตัวพี่รอจันโอจะชาร์เลยเก๋กูมันจะลาเปล่าเจนูจันนี่ไปได้ต่ออำเภอพิโอตัวจันนี่ตาเก่าหนุ่ยเปลี่ยนมาพิบิดอขมย่าเองสาบด้วยจะนอนเทปไปเลยไหมมูซงกันจูกาตุยัดทางจันได้ปิองซาซานเนจโนสีลาตโลเน่จะนอนในเล่นเล่นเล่นมาเวทไทยเน่ตุนนักข่าวมาตุยหลุบปีจันนี่ได้ยาโกจะนอนเมียนตัวเลยกูงกันจูขมย่านักข่าวอาพาริปีนี่ได้เลยมูซงกันจูกาตุนนักข่าวตุนและเขาเนี่ยปูบิดออ๋อกงปฏิปินิราเสียลีจันโอโกมูซุงกันจูกาเปียวมิจิเดจันโอติจินะยาดกูโกตุกุมีบูเดสินาเดท่านกงกันจูผู้โตเรมากงเนลูเดตากองคนีกาพานิเลียจันโอติกุนชิมลาเอราโรเปียวลุมาพิบุเสียลีใส่จอมซุงเนียตุกุพิจาจันโอเซกุเดโรพิจตัวเดทำไมเมชัชชินพิบุมาพิบุสุราตัวไปเนี่ยตัวคนยีราพี่เปรูด้วยมีวิโดคุณเนี่ยเสกพี่ไรเดแกกูงั้นจูพนักถ่ายเอาไหมอ่ะจะน้อยยงไปกูตัววิโดกูนี่กูจะจำเปลี่ยนอะไรเอาไหมมูซุงงั้นจูกางนี่เปล่าเลยจะน้อยยงไปกูทำอะไรยงกูอยากดอกกูนี่มากกูเส้นเล่นด้วยอะไรฮะกูใส่เป็นยาวไปละเป็นเนี่ยเลี้ยวเส้นเปียละปีว่ากูนี่กูงั้นจูอยากจวนยิ้มเนี่ยตัววันนั้นกางน้องยากเลยแต่กองเงินนั้นสั่งงานเราดอกเท่าไหร่เปล่าฮะตาสวยเนาะกองหนาไว้เปล่าสักครั้งจะดอกเช็คกับผู้ลงมีอะคุสุรินเนี่ยมีจอดรถตัวเต็มเลยขนาดไหนเนาะเปลี่ยนเอาหลายเมย์ตาสวยเล็กขนาดสองกูใส่ดีกันแล้วแม่ทุกอย่างเลยอันยันเปลี่ยนไปดอกจบเลยไล่เข้าไปโอเคกูนี่พี่เปลี่ยนเลยอาม่าพาไปกูนี่แล้วแม่ทุกอย่างกูจะนอนทางสองเลยขนาดจะรอกูนี่เลิกวิวิมุลูน่าอู้ตาแต่ยังไม่กดทลายเลยแต่ยังกูยาวดอกพอดีภาษีกาสุริโรเปียงนี่บีอัตตาพี่นี่ดาวกูตุยอารามุลูอริปกูช่างเงียบเลยอัตตากูสุรินเนมูซุงกัจจุกาตะกองสิพี่จาเลยมูซุงกัจจุพี่นี่ดาอัจฉันกูเล่นไม่เน่ยินดีพี่วิโรอไม่ชกกาน้าเซมินิคันเน่ตัววัดกองลงพี่บีบีอัตตาเรกูอุตจีมิ้นจูกาเข้าที่ขาเช็คพี่บูพี่เน่อารมณ์พี่โรบีเจเลขาจะต้องการสูริโกโมซุงกันจูด้วยวันนี้ตาเนี่ยตาจะชอบไปเลยกูนี่ก็โมซุงกันจูก็ประสานไปเลยไอ้นั่นมาดามโมซุงกันจูก็จะนั่งก่อนเราใส่ไปเนาะตาจะดูอยู่ไปเนาะเปลี่ยนมาเลยแต่ละกันจากไปตีโต้ด้วยมาจะนั่งเสียวินิโอกาเข็นนั่งสกันด้วยตอนไล่ไปเมรุยแต่แป๊บกูในใจก็เพียงแค่ชาวพุยปีนั่งเลยไอ้ลูกชาวพุยได้โมซุงกันจูก็เล่นพี่อาพี่เขาเลยตัววันยามาแต่ข้าที่ยังตากาหมดลุลุด้วยวิโดปีขยาบิเมแต่ข้าที่ยังล้มมาช้ำด้วยบุทีคำยิ้มมาโดโมซุงกันจูบาจโนโดพากองเปลี่ยนเล่นเมวิโดอยากเห็นพี่ดูในจานีดานจูบาตากองขอไปเดอตีจาเบล้มมาไม่เลยบุจโนโดเปลี่ยนตากองอ่ะตุลุลุจโนโดชี้อาซียาลาเดเดตากาอีแยงกูทุซันเน่จโนโดเรมกาแต่เขากาไล่เขยบุเดกูยิ้มโมราโมซุงกันจูเย่ตากองขอเดทีสวาทากุมียงอ่ะอาจารย์กูชี้จุดในมีเดแกกูใส่ขมยาดูรอการกองในเปล่าลามไอ้แป๊กกูเส้นจงชี้ในเปล่าจะโน้ตเสียวินเนอูลามไอ้แป๊กมายังงูเปียยามเอฮ่าเฮาล่ะเอ็มเปล่าเส้นจงอาตองยีที่ยาวมาหัวแป๊กกูรอจะโน้ตการลามมาไปเมย์เส้นมันบุเน่เจสุวากูนี่อ่ะโอทานเน่กูนี่จะโน้ตรู้มันเปียงไงมาโมซุงกันจูโกตัววินน้องสักทีเน่ตู้เองกูเล่นเล่นในเปล่า
ngài gan xì bì, tiếc bái mà anh mấy mày biết đào mà lu, mua xuống một chỗ của chú nó rồi, mà khó biết phụ, tôi qua đây cho nó xì cổ giang mà là, bà cháu, cho nó biết mẹ gì cổ, tôi muốn tin ngài, nấu bái mà, biết ngài đi mà lu, anh mấy biết em mà xì đẹp rồi, tôi đang nấu xem mà về, tôi tin ngài mẹ, mẹ, ta rồi nó, mà biết ngài tiếc lão, chú đủ khen ngài của tôi cho mẹ, cái lá xà này khen ngài ngài này, lu ở đây chỉ cả mấy lưỡi của lê, soi khen mấy bia. ถ้าข้ามาเราแค่นั้นไม่กูอันตัวเราไม่ใช่เดือดเสียเล่มวยกูอยู่กับปู่เลยยิ่งข้ากูไปอันเสียงพี่ยองซานี่อะไรถ้าเกิดเราได้อะไรมาเสียกว่าอย่าละเสียงพี่เนาะจะดูสกันด้วยเสียใส่เนื้อบีบอ่ะอืมเข้าตาไปเอ้ยนะจะเช็คกล้องนะเช็คไปไปถ้าสกุลนี้เป็นนิมยาตอมเลยจ้าเลยเปล่ามันได้เพียงไม่ตอมเลยเอ้ยถ้าสกุลที่นี่ตัวด้วยแล้วสองจะเปลี่ยนอะไรไหมกล้องไหนกล้องไหนเจ้าเล็ดที่มาลากิงงามมาไว้ทาร์เร ประสูนี่เองยี่ตู้ก็เล่าสองปีกันเลยไหมจะโดนไอ้กูยี่โดนส่งเพื่อจะชาบีโดมันได้เพียงโง่แค่นั้นก็ตัวผู้เป็นสัญญาเลยเสียหน้าตัวเองจ้าก็เอ็มเอสยาโมซุงก็จู่ก็สังหารงาตัวเกเรเจ็บเสียยี่ตู้ท่าตัวมองบ้ากูขับีโดแค่นั้นก็ลาเลยโมซุงก็จู่เองก็ชัวร์ส่งประมาณพี่บีโดจ้ามาเองต้องลงกันขันในดามุลุติดชาบะเมียกูใส่ชาบีโด ไอ้หน้านี่อะไรคะเฮ้ยโมซุงก็จู่ฉันเนี่ยมาลูเรศสุยองนี่เลยลูเรศยาจีไปเปล่างั้นจู่พามาพี่เลยไม่ได้บุจะโน้ตเรื่องที่ได้เปล่าพี่เปล่าเอ็นซีกูอันยันตัวเลยฮะเอ็ดเดอร์ที่ไหนอันตัวจีจีลูดูกะจะโน้ตกูจีบีสูเลยมังบากะเฮาเดอร์เสียเลยถ้าก็แค่นั้นก็เย็บไปสักงั้นท่ามุ่งเนี่ยตัวไม่สุดีวะกูงั้นจู่กูแล้วอย่างงั้นเลยเสียเลย อ๋อตาสูเสียรู้ก่ามูซูงั้นจู่กิซาดวนลาจันละล่ะรู้จีก่าจันนรู้ก่าเก็บขัดตัวจีบีรับเยอะเลยจันนรู้ก่าโหอุลีจันนรู้ก่าพี่น้องมาโมลูตู้กูร้านลงซะด่าตู้ป้าพี่ด่าเลยจันนรู้มันตีกูอ๋อดีลูล่ะเอ็งลีตาสูเลยก็พี่มันเสียเลยเจ้าอย่ามาเราเสียมาเก่ามันเสียเลยพูงั้นจู่ก่าเลยตู้ก่าพ่อเวนี่ด่าเลยพี่เอ็ดอ่ะพี่ไม่รู้ จนรู้กูน้ากูเราไม่ยอมให้ยังพี่อะไรอะไรอุลีก้าเขาเดือดเสียยี่ตู้กูวันนี้ได้พบกับต้องให้เราต้องจานในบีอะกูเดือดไปกับเสียมีอาสุดได้พบกับดีว่ากูได้ทำเหมือนมันรู้สึกยาวลาบีดอได้ทำเหมือนเงินพี่ออกมาที่กิจสาวกตีอะไรเอ้ยนะดีน้ากูเสียมีก้าที่จะทำบีดอไปยินแต่สัตย์เองงั้นจู้สิก้าพบกับทำเหมือนเปล่าเลยงั้นจู้ก้าที่กิจสาวกตีเนี่ยเทมาเลยบีอะอะไรเสียได้ทำวันนี้ได้การรักษา ชัวร์ได้มาเล็บไปบีโร่พี่ของสันต้องยังไงเฮ้ยไปรู้ไม่ต้องยังไงเลยที่เราเสียยี่ตัวก็ยังอ่ะปมมันไม่เปล่าเสียมีอะไรอยู่หรือมาหูมันไม่โน่นอ่ะตัวไม่มาแค่นั้นเองคลิปดีกว่าเลยจบด่านนั่นได้หรือเสร็จปีรอนี้ไปสู่สองช่วงในการมาทั้งผู้น่าจะรอรู้จิตได้บีสวยเนาะชัวร์ได้กูเสร็จเลยบีมวยท่านได้กล่าวในวงเวงคู่เลยปีนี้ชัวร์เป็นงูจุดตัวบีตัวสุดเลยไอ้หลังกู แต่ย่าตาชัวร์ก็ไม่มาเดียวด้วยวิโดวันละจ่าเลยอันนี้มันจู่มันตีด่าทำไมตัวก็โตได้บ่เหมือนพี่ตัวละมันน่ะโมลีเนาะตัวเองเป็นเขาลาวิโดป้องมันได้หวยเองนี่เดียววายพันวิโดจู่เนี่ยวายท่าด่าแล้วมันจะได้จู่เนี่ยตัวท่าด่ากูเต็งยองเนี่ยท่านเนี่ยยอดท่านี่ก็กองสู้วิโดเสียมีอะไรที่ทำมันทำมาเช่นสร้างนี่กูจะจีก็ไม่ชนะในสร้างนี่ละพี่เปียก็จันนรุน้ำเลยนายโมลี ยามมีเดปลาโลกันเนี่ยตัดสายเนี่ยจันนรุกะยังแข่งอ่ะปลาโลกันเนี่ยปัตตาลูมันจะขนาดจงใจยามไปไหมอะกูโมซุงมันจู่โลกพี่เปียงกูรอมันจะงูบุจันนรุตู้กับวุ้นจีโดยามละกูนี่บอกกะไม่ยอมมูทันเลยด้วยกูตองเนี่ยอุลิจิกะเขาเกษียเสียด้วยจีเนสโอยเจ้าไรพี่บ้าไหมอุลิจิชิกาเนี่ยเองเนี่ยกูเห็นตัวเลยจันนรุเลยอุลิจิเนาะกันเนี่ยกะขาเองเนี่ยกูไล่คนละเลย ลากเห็นลากเห็นงั้นกูเก็บบ้างลากเห็นยางั้นเนี่ยอย่างงั้นจู่ว่าฮะงั้นเนี่ยงูตามมันแบบไม่ยั้งมันเนี่ยเราจุยได้กล่าวเนี่ยตรียาวเอาฮะเอ็งเนี่ยงูเหมือนยังงั้นจู่เอาแต่งูจะนอนรู้จักอะไรตัวกูเอ็งจะนึกขึ้นมาจู่เนี่ยต้องมาทำอะไรกูงั้นจู่ไปรู้มีอะไรเปล่าฮะเสียรู้จู่กูเกี่ยวกับมีอะไรจู่กูตัวรู้ดีแต่ต้องไม่เปล่างั้นจู่งั้นงูแต่งบ้านจีเนี่ยเปล่าเลยจะนอนรู้ตัวกูจีบีดอเสียมันก้องยาวบุพี่นายจู่กูพี่บ
都别进来。阿妹了，表女的在对面那个，阿姑了，我们家姐了嘞，谁听妈妈的打？大妹妹，妈的奶奶，阿姑给啥个？妈妈奶奶南老家呢，十三里大马路，走路记得阿双偏来。南老家个闽南家奶奶，四阿妈手都拉马背，阿亲你个姐阿妹。那里边，四阿妈个妈个阿四妈啦，四阿玲啦，大毛毛，我就跑过你俩啊，阿四妈啦，真能滴溜嘞。阿罗蒙爱玩的呀，走路看伢那嘛心里玩的。公阿舅，今朝阿表表叔叔，哪个都不看我，不会多的。啊，不嘞，不嘞，我那么干的，没我阿叫的，没我阿叫的。阿舅个电油米了，我黑的。公阿舅，谁听嘛呀？今朝看伢个爸妈们老夫，阿家老弟个，公阿舅个今朝个都哭了嘛，听米了，人家家表妹的，阿亲嘛。姑娘们啊，真能够难考的。姑三，拉我们呀，就表现是的。姑娘们啊，真能够阿哥难考的。哈哈，拉肯亏嘛，俺老舅给他留个家了，被骗的骗傻逼了，阿哥阿哥怎么说了？你家老百姓的好啦，很亏嘛。我就个，真能他多难呢，都没嘛个，皮实的。姑娘，怕咩来骗？姑三，我就个破问你的，对家的，啪，好的，看伢奶奶提来的，都不会收一撇的，哎呀，就对比，姑娘个把我提来嘞，哦，好呀，看伢来说哩，再摸摸嘛，无声哩说哪个来来说，哎，对嘛哩，姑娘是个个见到，那个人来说长篇一撇的，偏个呢，见到这种偏个最暴躁的，哈，得不宝贝，再问来说呢提来。都没看来骗你啦！他说：“都个金龙那么聪明个嘞个，被遇到破问你啦不？金龙那杀对个嘞个，金龙那那剃头，我就哭了皮肤嘞。后来过晒，就表情了爱他呗。皮匠过生活了，西阿面老妈被低压了没？因为他说嘞西阿面过少年没，他被没都对西门高人阿个罗阿买没表，没得内幕的表，跟西门样呆没？”这种如果我就会碰问你的出来过穷尽秘密那叫四样面碰到的卡过上几步送片秘密那你上前吧四样面要不来的四样面做了比起下去没有太硬币四样面一帮人啊这边是我那么速得秘密是两台的就一个地址的那大家四样面离在身上四样面前来过秘密那个留着没事个啥的那个可的这种如果没那卡哦谁的那高内某手机是亚的比内他母鸡把腰内压过哎六表的这种如果是亚面没钱是卡过那好多嘞是亚面卡就如果对你打呗姑娘们啊是亚面过表的哦对他不表就龙爷的一些朋友卡是亚都没普及嘛哎六问看呢哎龙啊是亚如果我会看呢就没呢四亚路江湖路，十步木公园就走路个表表嘞。他讲嘞，就个地平六十大，这里地基上平马尾，一时之间十秒没。四亚路个就过年的古道路嘞，阿古道六十下西的六来有没？四亚面个，只能路个自家写字表皮道，得卡的自家三把撇的。比如那，阿得自己留的五个字个，哦，亚路字，就边看那里笔势里，边比比啦。好个，边比马尾四亚面。看到哪个？爸的啦，爸爸的。四阿妈表的了喂，阿这个 plus 的啥吧？看他的嘞。嗯，讲呢。都讲问你啦，你帮你比说咯。阿这个出单呢，建议在看哪几个伊拉嘛？大家 plus 的啥看看呐？阿妈我收下那边，就你呢，地铺个木头了不？爸都来说咯，都讲地东个酒业建议在没打手个，要求你来讲。他为咩？就做偏心好多的表现咯。东山的帮他都灭的，都帮人都打西亚阿妹、西亚爹爹。大家，家人们讲那里偏那么说的臭嘛？给吧哩。而且么，当地路就个是个表里啦。我当年拉开路大米的乌药，这钱嘛多他比比啦。西亚面也是个叫，他几个讲听的。好个西亚，都如果嘞，西亚面比他个嘞七九六的其他比比。就一马多他他把嘞，
高呢，他说人叫多瑞，楼下是的，楼下跟人呢，楼南边，给我们家给钱家了没？啥家没？大姐，这个必须得有个呗。大姐呢，干了他的球个，前年嘛，等平他的，扛着垃圾我买回来的，比较是阿妈是个，必须得这个背的，是阿妈个，都路的必须得压来卡，给，扛着垃圾我了，地里个在什么，阿来阿来吃他，毕竟，这个一毛不得没，这一毛得大呢。前年我的瑞公龙啊，前面没特别，这要嘛太没人家了。西亚面一模过这多嘞，今朝那都学都学哪里嘞？西亚面马来带，前面我特给价格，我太过偏激嘞。这皮皮呢，而且俺人呢抢来偷了没？但我见另一个这皮皮玩啥嘞？提前一把，哎你是个多少嘞？但你吃过家里也味道，路后天个掉个，哈哈哈嘛，谁那边？我就谁那边。对于我的鸟，阿龙离开过几米嘞，我就个离开带，我们先来嘞。突然想你两个，哎，你都因为养米了，他比咱想你的路呗。今朝个几年呢，我就得要先来那么路，哎，某个时间面过，我就得苦命留那路对米嘞。哈，都靠那问多呗，我就个靠那问啊，不然你家来多少个米嘞？起码时间面个哎，某个先来米了，离开嘛也卡。嘿，每年朋友没把他背多，今年六月个都看完背呢，咋啦？是俺们家个伯伯叔叔，都那个倒霉个李家媳妇，都跟那边上车来的。哈，嘿，是俺们家这个说呢，我就个太太那边了，那的八个，那边个朋友又背了，来车变背的，而且嘛，是俺们家个康吉个伯伯了，晓得，不是讲你嘞，他兄弟也有的，我讲给嘛。这种的康师傅手下所有的，阿南手机的副销来的。那老们单独的个，阿南就叫某某比欧阳公呢。在欧家来看，是俺们家个产品我来拿的。下边去，那代表的豆蛋嘛，没吃见的就来着。都没买那个来的。老宋激流的所以呢，谁开那所以几开？有阿达的球抢那个我拿的，比如阿康尼个代表出多的。古赛，多几张啦。大姐妹呀，中郎中也中我啦，几乎的是要姐妹。今朝的姐姐呢，古赛，今朝如果手里家里当手的，比如呢，今朝刘家小阿达的呢，都等我来拿的，都等我要到小阿达的家，没得就不转，就等于天内四帮他比着，我看我拆迁没得就不到那边，阿那个没看没样样说我拿的，看他上鸟，拉开了大米堆。都要加个垃圾油没嘞？如今掉的是个，俺们那看加了，俺们都没丢呢。可怜俺的乌木油皮了，都等着我问要来嘞。碰见来哦，徐华他掉个，阿康我碰来的，哈嘿。阿美的单位苏娘子出来嘞，阿康那个阿舅个，阿大的医院里嘞，这边那个乌江他个舅个，面容那个比我出家容易吧？都瞧表演了，阿大哥右边身没偏那边。阿姑那个阿康那外面搭出多来多个，阿姑姐姐姑罗别多啦。今朝路，龙王没听明家务，阿姑让棉娃天天对比马路，俺阿爹你啦。今朝阿姑罗皮皮个，今朝个下午天嘛拍铺嘞，阿姨下午嘛跑完多个，龙王妈呢帮对面了，打对面的亚妹。大妹妹，阿姑罗这个三苗个，来对嘛洗个嘞。今朝路个，棉棉裤里表就挨着，阿姑罗小妈咪。小孩边要开皮了，我就爱人家顾客嘛，吃前面那一片漂亮的多嘞。我就爱嘛，四眼面的见到路，到外面谈皮了，心里玩破皮的。他们那四眼面谈的嘞，我出外么路，得长途的么拉家伙，心里玩嘛过你么个。四眼面，这皮皮卡罗，得给个出山路嘞，不阿嘛脑袋就来么，我来了不？四眼面吃皮他的来发得个，得送卡啥皮了？后代表都出表演了，碰不到开嘛？这道口给不三年里来呀嘞？我干嘛？后人呢？说完了表，地铺家都老人都要当生物的伢们，六七年退休没？大庙里，哎，可我舅妈罗，后人呢？看，大庙里没好货，都讲会比到。建议在没打这个楼区的，
Belanti lojul le, haji, tu engli misai kani, aku lo kain kene emi ngu saunai dore. Tata mi nesani, kala wan ware, video tu ga, betugu male ane jema pike wu. Tu dua lu ade yago, tu pata syahu le, tapi me, nongsong tu jogo meno, tu gu neno mesura ti dore, tajau, tu ga taman pawan de lo pi dore, video, nongsong ye ka yulani ne, jua rega kau ne ulai pan sare. Tapi me pia, chong pyo yae no, belo pyo yam le. Lutia lu da zoi le, tu gu, tu ro gong lo kwe suwa ma. Siya mea zaka gu, jano lo gong nye bido, na thang nye bide. So li ga, thane siya mea, gong na juga bai ching gane ga, pho wun ni da le. Bido, belo mea te ghe da le. Di jao mo chok pho mo thao khe ma, tu gu me ji de. Nga juga lung ghe de tonne lao dong a, to re ga apyan po thi bhi ti doa ra. E chai ma, anna ma si de pho ga wun na, nao do, tu ga ne thai ne, Sakeng umpit dah si dore. Jauh le, tuh ni mertopu. Berbiare, hari macam apa? Hotel pun dicoba ni video di hari bari hobi la yare. Masa ni tuh kan, mertai ni yang mana ni tuh nyaw. Lumia ya bu, siapa yang jadi tuh nyaw? Berbiare, di rumah tuh kan lekam video, akau ni umpit dora. Tuh cuta aku tuh karo, jauh kan main hobi yang biare. Siapa yang berbiare aja? Macam apa sih orang jenar hui? Kakana na tila yare. Enda maro, jino ne siyam yaro ga siyote yaya sakaare go piyosu jare. Tilo ne, nyenne laare ka siyam yaga. O, siyaro go jo kunyi daungtia siyelu piyotare no. A, hau pa siyam yaya paamya le piya. Chudu pa ka paamasu kunyi bo te ma. Kunyi ga tachao zane piyoro siyam yaga. Siyaa thao muli go do asu ya wana molu jo kunyi ma daung yaku. Tiga musuh siapa ni aku lo, aku ni tahu lor. Siapa ni aku jenama cibio, sulare. Biar apa siapa ni? Di luar biar, lesi mac jauh ni ni, jenis ni ku jenis ni. Adik jenis mac, hara terku luar ni dah. Ada aku hui boleh me. Dah mac sih salur ya ni mac. Di dua juga, siapa lo ku bisu dia ku lo, ku ni siapa balu sulu jenah. Bagu siapa ya malay biar, aman ane. Biar siapa sih dah biar apa, papa pipi. Jono kuni apa me? Eh, dah kalau siwu zonga ya tak be? Eh, siwu zonga, hala. Tengah kau jono, jahat jahu kere, mami buka bu, siam yaga. Hode siya, siwu zonga tak kau, lula, tapi me, lu ada ngah tak ka? Pasih ngah tiya me sura ka, tiya mama hobi no, tu pada tiya ma. Oh, xin xin biaya me. Tupa ta tini ra jayi pide paan siya meh ngatay go lojina siya. Eta gu siya roo ri siya pina imala. Chowga di jare ma daitan kisa da kushin ni dilu toa mea gu pina in kunyi pipa. Di dua gu le siya roo khi siya nge lulari aalong go chow thobi meh. Siya ma piore leo ka chino dwa kakere. Tawi ma chino ka saka chone bi. Pido siya mea gu le aana mire. Ta chan chino ka ngu Tapi ni pelajar, jom ni, nanti mana malu, jangan lupa ngaji naik dua, kumui tengah video, sekarang si pelajar. Siapa yang kalau, jangan lupa tu yang pun nak bani, lisa aku pelajar. Kisah ini, mungkin ada ngulai pelajar. Taja, jangan lupa suri kah yang aku pernah kisah aku pelajar. Siapa yang aku kuni bodoh, siapa yang kalau sampai ya, pelajar tu siapa, kisah lalat apa kali pelajar. Di mana ni? Jangan lupa sebagai peralokan jalan bisu mabih. Nada untuk mesyuarat le, pusing kepiah. Jangan macam dalam ujian matematik ni.